Alome Minglawa Shin, Jamagara Academy Federal School, Batch-2 Grade-6 ROOM-4 Ma, Pinya Tincha Ni De, 20220601 Ma Phit Par Shin. Dine Jama ROOM-4 Ye Myanmar Project Le Go Pya Pi Ta Ma Phit Par De. Season Tisat Tu Ane Ne Jama 0071 Ga Tawin Pya Pi Ta Ma Phit Par De Shin.牛多生意，新郎说别打压你，多免费买嘞。水果贵嘛，没那多，按二弟这票，你得皮花得也要，表选户的票。这天手机出来比，阿那得来比，这哪一个弄得天价，真有米多啦。阿皮那看米多瑞，红家家比嘞，三那瑞个淘宝家，牛多生意的票，阿龙我这都出卖的喜欢的看呀。大叔，这边里有哪场不要，看啥子加油，不如拼嘞。မိုက်ကစားကြတော့ဒီကပြန်လေးကအခုဖြစ်ဖြစ်နေတဲ့အရာတွေကိုအခြေခံတာဆိုတော့ဒီပြန်လေးကနားထောင်လို့လည်းရင်ကောင်းတယ်ရင်းနှီးလက်တိမဲ့ကပြန်လေးသဖြစ်မယ်လို့ယုံကြည်ပါတယ်ဆက်လက်ပြီးပြပြမှာကတော့20220603ပဲဖြစ်ပါတယ်ရှင်6053ကရောဘယ်လိုရတာမျိုးပြင်မလဲဆိုတာကိုဆက်လက်ကြည့်လိုက်ရအောင်ဟုတ်အားလုံးပဲမင်္ဂလာပါရှင်ဒီမှာကတော့20220603ပဲဖြစ်ပါလိမ့်ရှင်။ဒီမှာဒီနေ့ကိုယ်တိုင်ရေးသားထားသောပြီးခဲ့တဲ့နေ့ဆိုတဲ့ကဗျာလေးကိုဖတ်ပြရှင်ပါလိမ့်ရှင်။ဒီကဗျာလေးကိုရေးသားဖို့ဘယ်လိုစိုက်ကူရခဲ့လဲဆိုတော့ဒီမှာဖတ်ဖို့တော့ကြားဖို့တော့နားထောင်ဖို့တော့ပုံမြင်တွေပြဆက်တယ်ကိုတွေ့တော့ပြီးရေးသားထားတာပဲဖြစ်ပါလိမ့်ရှင်။ပြီးခဲ့တဲ့နေ့ဓာတ်လေကစီးနေရတော့ပဲအသက်ကိုဖက်နဲ့ထုတ်ထားရတော့ပဲရေကောင်းတွေပြဆက်ပြန်နားထောင်ချင်မိတဲ့ငှက်ချားနဲ့မြေခွေးပုံမီပြန်ဖက်ခက်မိတဲ့ငူးတဲ့အချိန်မှရထားစိတ်ခက်ပြတော့ဟာပြတော့အတိန်ပြခက်တလေးဖုတ်လို့တစုပ်ရခက်လို့လားတဲ့အီယာဝတီသမင်းဆိုင်ကလေးကမေးတယ်အလင်းရောင်စာအုပ်အငှားဆိုင်ကလေးကမေးတယ်ဘဝဆိုတာလှပါတယ်လူရှင်မကြည့်ခဲ့ရဘူးအော်ဘဝဘဝဒီနေ့လေဒီအတိုင်းပဲလားဟုတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ကဲကပြလေးကိုနှထားပေးပြီဆိုတော့ဘလို့ထင်မိပါသလဲဒါနဲ့ပြောရသေးလေရှိပါသေးတယ်ကပြလေးထဲမှာပါတဲ့ရွေးကောက်တဲ့ပုံမြင်လေးက crisis မှာတင်ရတဲ့ပုံမြင်လေးတွေဖြစ်ပါတယ်ဒါဆိုနောက်ကပြလေးကရောဘလို့ခန်းစားရမလဲ select ရှိလိုက်အောင်အမေမင်္ဂလာပါကျွန်တော်ကတော့0068ဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်ရေးထားတတ်သောစောင်းညကဗျာလေးကိုဖတ်ပြချင်ပါတယ်ဒီကဗျာလေးရေးဖို့စေကူရခဲ့ပုံတွေလည်းပြောပြချင်ပါတယ်ကျွန်တော်ဘလို့စေကူရခဲ့ဆိုတော့ကျွန်တော်အဖအကြီးအလဲသွားတော့ကျွန်တော်အဖတို့ဒီမှာအေးတော့ကျွန်တော်အဖကိုတတိယရင်နဲ့ကောက်ရေးလိုက်တာပဲဖြစ်ပါတယ်ကျွန်တော်အခုကဗျာလေးကိုစုပြမှာဖြစ်ပါတယ်အားလုံးပဲခံစားနားဆင်စပီကြပါဦးခင်ဗျာစောင်းညစောင်းဟိမန်ရဲ့အေးကြတဲ့ညတိုက်ခတ်စော်တွေမြောက်လီအီကရေချုံတိုင်းသားဝါကွန်းဆောင်ပါထိုးပေါဝင်ရောက်လာကြတော့စောင်းဤအိမ်မဲခရောက်ကြီးရမနိုးတော့ကနိုးတော့ဝန်နေမိုက်ခန္ဓာအေးစသာဤကျွန်တော်ရဲ့ကြပြလေးကိုခန္ဓာနာချင်ပြေးကြတဲ့သူတွေအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာအခုပြသွားတဲ့ကြပြလေးကရောဘလို့ရတမျိုးရလို့ထင်ကြပါသလဲကျွန်မကန်ဆာချက်ကတော့ဒီကြပြလေးက fresh ဖြစ်တယ်လို့ကန်ဆာရပါတယ်နောက်ထပ်လာမယ့်ကဗျာလေးကခက်ဆိုင်ရင်ခုံကဗျာများစူးစီးမှုအစီအစဉ်ရဲ့နောက်ဆုံးကဗျာလေးလည်းဖြစ်ပါတယ်။နောက်ဆုံးကဗျာလေးကရောဘလိုမျိုးခက်ဆားမလဲ။ဆက်လက်ကြည့်လိုက်ရအောင်။ Hey, မင်္ဂလာပါရှင်။ဒီမိုက်ကနံပါတ်ကတော့20220605ဖြစ်ပါတယ်ရှင်။ဒီမဒီနေ့ Grand Yi Tahae မင်းမင်းသားဆိုရဲကဗျာလေးကိုဖတ်ပြပေးသားချင်ပါတယ်။မတီကပြားလေးကိုမဖက်ပြခင်ဘယ်လိုစိတ်ကူးရခဲ့လဲဆိုတာကိုလည်းဖက်ပြပေးသားချင်ပါတယ်။ကျွန်မဒီကပြားလေးကိုအရေးခင်ဘယ်လိုစိတ်ကူးရခဲ့လဲဆိုတော့ကျွန်မတို့အိမ်ရှိမိသားစုပေါ်မှာနောက်ညပင်တပင်ရှိပါတယ်။အရန်အရေးကောင်းပါတယ်။ပင်ရန်ဖျားမှာအော်အော်ငှက်တက်ကနေ့တိုင်းလလာအော်နေပါတယ်။
ยาดียาได้ฉิ่งไหนตะกอนเลยละออนนี่ละออนนี่ตัวจ๊อบอพอกล้วยเตลูกคาไว้จันเนี่ยจะมาดีกับยากูอีเพชรต่อไปมีเมียนตาจะกันลั่นเทียนอย่างนี้เป็นอีเยี่ยชาลูกน่ากูเว้ยมีดีเชนสวีทอ๋อจิมพอกล้วยลูกลั่นดันเนาะอ๋อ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 อ๋
Kasai kong kebiamma susi mu asisi ngaro di mare pisong babi shem.